ฮัลโหลอารมณ์แม่มิงลาบาဒီကနေ့ရောက်ရှိလာခဲ့ကြတဲ့ကျွန်တော်တို့ရဲ့မိဘများညီကိုမောင်နှမများဆရာဆရာမများအတီးပေါ်မှာဖခင်တခင်ရဲ့ကောင်းကြီးအထူးပဲကြွယ်ဝစွာတက်ရောက်ပါစေအာမင်အကောင်းဆုံးအလှပဆုံးအချိန်တိုင်းကိုပေးပြီးတော့ပို့ဆောင်ပေးနေတဲ့ထိုဖခင်ရှင်တိုင်းဘုံကြီးပါစေဆိုတော့ဒီကနေ့မှာအရောက်တိုင်းနဲ့ပတ်သက်ပြီးတော့နှုတ်ကပ်တော်တချို့နဲ့ကျွန်တော်အနေနဲ့ဝေငှပေးခြင်းနဲ့ကျွန်တော်ဝေငှပေးခြင်းနဲ့ဒီကနေ့နှုတ်ကပ်တော်ခေါင်းစဉ်ကဘာလဲဆိုတော့ပိတ်တိတ်ခြင်းကိုစာငတ်ပါဆိုတဲ့ခေါင်းစဉ်နဲ့အရောက်တိုင်းကိုဝေငှပေးခြင်းနဲ့အာမင်ဆိုတော့ကျမ်းပိုက်တစ်ပါးကျွန်တော်တို့အတူတူဖတ်ကြရအောင်ရှမသဲခရစ်ဝင်အခန်းကြီး6အငယ်35ရှမသဲခရစ်ဝင်အခန်းကြီး6အငယ်35ဆိုတော့ဒီကနေ့မှာကျွန်တော်အနေနဲ့ဒီခေါင်းစဉ်လေးနဲ့ပိတ်တိတ်ခြင်းကိုစာငတ်ပါဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဝေငှပေးခြင်းနဲ့ပြီးခဲ့တဲ့ပတ်ကစမချာကတရားဟောပါလို့ပြောတဲ့အခါမှာဒါဟုတ်ကဲ့ဆရာမလို့ကျွန်တော်ပြည့်တဲ့အခါမှာတနဲ့ကိုရောသားဘာအကြောင်းကိုသားဝေငှရမလဲအသင်းတော်မှာအသင်းတော်နဲ့ပတ်ဘာကိုသားအနေနဲ့ကြီးညာတက်မလဲလို့ပြောတဲ့ခါမှာတဲ့ဝိညာဉ်တော်ဖခင်ကျွန်တော်ထဲမှာဒီခေါင်းစဉ်ထည့်ပြီးလာတယ်နှုတ်ကပတ်တော်ကိုဆံအဲဘယ်လိုခေါမလဲဒီဘိတ်တိတ်ချင်းကိုဆံငတ်ပါဆိုတဲ့ဒီအုပ်ဆောင်ထည့်ပြီးလာတဲ့ခါမှာကိုရောယေရှုအရန်တင်တယ်တနဲ့ပတ်သက်တဲ့နှုတ်ကပတ်တော်ကိုလည်းဆက်လက်ထည့်ပေးပါလို့ကျွန်တော်ဖခင်ကိုမေးခဲ့တယ်ဖခင်ကောင်းမြတ်တယ်ကျွန်တော်အားလုံးအတွက်ဖခင်ပြင်ဆင်ပေးတယ်အာမင်ဆိုတော့တို့အတူတူဖတ်ကြည့်ရအောင်မဿဲအခန်းကြီး6အငယ်35ယေရှုဒီတရားစီရတို့၌ဆုံးမဩဝါဒပေးလက်နိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားကိုဟောလက်အနာရောဂါအမျိုးမျိုးတို့ကိုငြိမ့်စေလက်မြို့ရွာရှိသည်များတို့ကိုဒေသစာကြီးလှဲ့လေတော်မူ၏လူအစုအဝေးတို့ကိုမြင့်တော်မူလျင်တနာချင်းစိတ်ရှိတော်မူ၏နောက်တစ်ပိုက်ဆက်ပြီးတော့ဖတ်ကြရအောင်လူကာအခန်းကြီး၄အငယ်18ကနေ19လူကာအခန်းကြီး၄အငယ်18နဲ့19ခဏလောက်အတူဖတ်ရအောင်သာရဖျားဤဝိညာဉ်တော်ဒီငါအပေါ်၌တည်တော်မူ၏အကြောင်းမူကားစင်ရဲ့သားတို့အားဝမ်းမြောက်စရာတည်င်းကိုကြားပြောစေခြင်းကငါကိုဘိတ်သိက်ပေးတော်မူပြီးကြွေမွတော်သူတို့၏အနာကိုပျောက်စေခြင်းက၎င်းဖန်သွာချုပ်ထားလျက်ရှိတော်သူတို့အားလွတ်ခြင်းအကြောင်းနဲ့မျက်စိကံတော်သူတို့အားမျက်စိမြင်ပြန်ခြင်းအကြောင်းကိုပြစေခြင်းက၎င်းညှင်းဆဲခံရတော်သူတို့ကိုကယ်မစေခြင်းက၎င်းသာရဖျားဤမင်္ဂလာနှစ်ကာလကိုကြားပြောစေခြင်းက၎င်းငါကိုစေလွတ်တော်မူပြီဟုလာတည်းဖက်ကတဲ့ဤကျမ်းများအဖြစ်အတိတိကိုဖျားရှင်အထုပဲကောင်းကြီးချပေးပါစေအာမင်ဆိုတော့ယေရှုခရစ်တော်ဖခင်နဲ့ပတ်သက်ပြီးတော့ခဏလောက်ကျွန်တော်တို့အတူကြည့်ရအောင်ယေရှုဆိုတာဘာတူလဲဘာတူလဲကျွန်တော်တို့ခဏခဏပြောနေကြတဲ့အတိုင်းယေရှုခရစ်တော်ဒီ၃ပါးတစုဖခင်မှာဒုတိယပုဂ္ဂိုလ်ကြီးဒုတိယအဆင့်ကိုပြောတာမဟုတ်ဘူးနော်ဒုတိယပုဂ္ဂိုလ်ကြီးဖြစ်တယ်ဆိုတော့သူရဲ့ခမည်းတော်ဖခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ဖခင်ရဲ့ဘယ်မှာရှိနေကြတာလဲနေစာထာဝရအိမ်တော်မှာသူတို့ရှိနေကြတယ်တကောအတူတူပဲအရေးအချင်းအတူတူပဲဗိတ်တချင်းအလုံးအတူတူပဲအာမင်အရာခတ်သိန်းကိုဖန်ဆင်းတဲ့အရှင်ကြီးအရာခတ်သိန်းကိုအစာပြုတည်ရှိစေခဲ့လိုက်တော့နေစာထာဝရဖျားကြီးဖြစ်တယ်အာမင်သူဟာနေစာထာဝရဖျားကြီးဘုံကြီးတဲ့အရှင်ကြီးအရှင်ကြီးဖြစ်တော်လဲပဲကျွန်တော်တို့လူသားအလုံးကိုရွေးနှုတ်ကယ်တင်ဖို့ရန်ဒီလောကကိုကြွလာတဲ့အခါမှာတော့ဘလုံနီးနဲ့ကြွလာတာလေဖျားဆင်စင်းနဲ့ဆင်းကြွလာခဲ့တာမဟုတ်ဘူးသူကဘလုံစီနဲ့ကြွလာခဲ့တယ်လေသူရဲ့ဖျားဘုံစီစိန်အားလုံးကိုကောင်းကင်နိုင်ငံမှာပဲအကုန်ထားခဲ့လိုက်ပြီးတော့မိတ်ဆွေနဲ့ကျွန်တော်ကဲတို့လူစားတိလူအသွေးအသားကိုခံယူပြီးတော့လူသားတယောက်အနေနဲ့မြေကြီးပေါ်ကြွဆင်းလာခဲ့ပြီးလိုက်တယ်အာမင်ပါအတွက်လေလူကိုကယ်ဖို့ဖြစ်တဲ့အတွက်ကြောင့်တခြားလူစားတိကိုခံယူပြီးတော့ကြွဆင်းလာတဲ့ဆိုယေရှုနဲ့ကျွန်တော်တို့နဲ့ဘာပဲကွာတယ်လေပါပဲกว่าตั้วတယ်ဆိုတော့ကျွန်တော်တို့ကြတော့အပြစ်ရဲ့မျိုးစင်းနဲ့မွေးလာတယ်။ဒါကြောင့်ကျွန်တော်တို့ကအပြစ်ကိုနားလဲတယ်။မတင်ပေးရင်လည်းတတ်တယ်။တဘောပေါက်တယ်။တခုခုမြန်သွားထိလိုက်ကြည့်ဒိန်းငနဲ့ဒိန်းငနဲ့ထွက်သွားတာ။ဒါမျိုးနဲ့လင်းတော့ဆိုတော့ကျွန်တော်တို့ရဲ့သွေးသားထဲမှာကဒါမျိုးအပြစ်နဲ့ကျွန်တော်တို့ကမွေးဖွားလာတဲ့သူတွေဖြစ်တယ်။ဒါပေမဲ့ယေရှုခရစ်တော်ကြတော့ထိုကဲ့တော့မဟုတ်တော့ဘူး။အာမင်။ဖြောင့်မတ်ခြင်းမျိုးစင်းနဲ့ဖခင်ရဲ့မျိုးစင်းနဲ့သူမွေးဖွားလာခဲ့လိုက်တယ်။ဒါကြောင့်လူအနေနဲ့လာပြီးတော့ဇာတိကိုလာခံယူတဲ့အခါမှာမာရီရဲ့ဝမ်းပိုက်ထဲမှာသူ့ရဲ့တကိုယ်တော်အဖြစ်နေရာယူခဲ့လိုက်တယ်။လူဇာတိကိုခံပြီးမွေးဖွားလူအနေနဲ့မွေးဖွားလာတာပါ။ဟိုကျွန်တော်တို့နဲ့အားလုံးနဲ့အတူတူပဲအပြစ်ရဲ့မျိုးစင်းနဲ့ဖြောင့်မတ်ခြင်းမျိုးစင်းနဲ့ဒါပဲကွာသွားတယ်။
So, ni jiba ujau la re akama, bamian tu cha dale, bama matu cha, lu zati ko la kane tai, anu atu dube. Yesu le mati bu, tu le memi bu. Jenaru le hingkau ni nabakan tombakan oblai dale no. Yesu le nabakan tombakan suai pi dabe tu. Thamme tu hingkau ni tu le be meya beong, poraru ngameya ro. So biro le no. Ho. Jenaru ne bapa mako, soro lu zati go kampiro nyeji bogo, mesu ne jenar atwe cua sen la kepiro nesa tawra piaji pide, amen. Soro tu ye miba di ne tu atu tu si ne kere, tu ye pangkinga soso sisi songgua segare, songgua re, soro le no, soro tu ka bapa le, tu ye amine, tu ye nyimali di nyili di jane. Trogo piu su cuy moyine, dulu ni betul ye aceh ini gua saun ni langkai lagi dah. Piah atau do, piah tamat aceh uno saun ni kere. Tapi me eri aceh mian macam, tamat dulu betul ni ne nihan kaya syara be. Bama tu ane ne lawkun lawlu le, mian langkai u, bapilu le, luta deko. Ada mian. Tapi me aku ro aceh ini ku yau langkai bi. Amin. Ho luta ari alu ne patai bi ro, piah pin sini aceh ini ku yau langkai bi. Eri aceh ma bapik kere, eri aceh ma tu apa ma. Baru tayar la ke dale, aku nak doang lo. Tan shendo wenyen do tayar la ke lade. Amin. Tan shendo wenyen do ga edi bad koma mesir de luta tetel luwe pini de Yesus bo balal lo lade. Tago ne payti lade. Payti de suap bale tago tebi lade tah bale tu du bale. No. So edi ma Yesus Kristo e tetaga payti cingu kaya de bau ya de le. Wenyen do e tago ne tupi la ke lade. Amin. Eri cina sabi do balu le, data sah itu lele de, tayahor de. Hey, nang dah jaja he, macam ke, payah ni nengen oti songrom. Luda alu tu payah taro lawak kata ima ati kame. Tho Yesu ko lekhan cina abik kamyaru alu taura ateya me. Abil lu cina akunji ko kamyaru kansaya me, ha hobi olar. Tapi tu hobi ocin ma bah balad le. Aku ro tamem mahobu tegu balad. Amin. Nacana deh dulu, nolong dah deh mah tiga lah deh. Oh, Yesus Kristus ya hangaru alam gua apin gaya sega. Yunus ketin pikir deh, asimala ketin pebu cuala ro asimala. Tapi apa wara ekunya deh? Yesus gua lekhan cing apin le bau jadi le. Tawra atte jigo tru yar ekunya tu. Piar kini kaunji kansas sini. Amin. Yesus gua tapainga tayah hore. Tapainga le balu le. Tapainga le be Kristus ya ga. Macam mana tu deh? Sarang ye cina orang kaya ni tu de, amio amio show tuan ni de tu de, amio amio tengen ni de tu de, amio amio ro pinye mu awam pesi cing kaya ni tu de, alam bama, balu pikai deh itu le, lucing aku yang gua pikai lagi deh, amen, terus gua korai deh, lelau ni tuh si pikai deh, kauji pikai deh, babi le, terus si de ni ama jamma yari aku yang piaringa tu pikai deh, amen, eri kama, luri gua babi lah deh le, luri ye atat atai ma, hote. Aku roh Yesus Kristus ha, dekai luta alamku keting do asinji pide heisrago, tu apa file? Ati puja ya bajar. Amen. Mesu ini cunone, luar gua Yesus Kristus pia ajang pior eh, ajang kau ni, pior ba, ajeji ba de, pior. Tapi me, ati masih ni de lu amya suka le, mesu ini cunone pior eh sekarang gua, tapi nama thong cunone bu. Ewing kali dia dengan kaum ni, Yesus cakap, tapi macam macam lah bu, macam macam buat raga, holo macam macam lah bu, aceng aceng cakap ke bibi, terus lucina, letoi, payah cina deh so cina cakap hupia, erah lucina, amen, payah tanai deh so tanai cakap hupia, erah lucina, payah dikira naisa tawar pia, pansen sih ipi deh, jono rogo cide pia sih ipi deh, jono rogo macam Yesus pure Pihak sendiri, jono rogo China, China kan ni lumayan cengup pinai ni sendiri sura aku, terus dia nyasi ne, nyincin ne. Amen, amen. Yesus kau ni deh, jahbar deh. Yesus ketin deh, jahbar deh. Yesus belum nyata nai deh, jahbar deh. Tapi me letui, ma palah bukian ne. Kau kai dah dong, ma piabu. Kakai darang mempunyai. Terus tuai kaya cie, amen. Tajam Yesus Kristus piadi. Nyeji bama tamen anine ba luta tayau anine tu sini ke. Tapi macam tu bama bahaya ulat le.
ဘိတ်သိက်ချင်းတက်ရောက်လာတယ်။တန်ရှင်တော်ဝိညာဉ်တော်ရဲ့တကူစီးဆင်းလာတယ်။အဲ့အချိန်ကစပြီးတော့ဝိညာဉ်တော်တကူနဲ့သူဘာလုပ်ခဲ့တယ်လဲ။စတင်လှုပ်ရှား။တပိုင်းကတရားဟောတယ်။တပိုင်းကဘာလုပ်တယ်လဲ။တပိုင်းကလည်းပဲအနာယောဂတွေကိုညှိပေးလိုက်တယ်။အဲ့ဒီချိန်အောင်ချင်းကနေလွတ်ရတဲ့အခွင့်သူတို့အသွဲယေရှုခရစ်တော်ပြုပေးလိုက်တယ်။အဲ့ဒီအခါမှာများစွာသောလူတွေကဘာဖြစ်လာကြတယ်လဲယေရှုနောက်ကိုလိုက်လာကြတယ်လေဟုတ်တယ်ယေရှုခရစ်တော်ဟာအသက်ရှင်တဲ့ဘုရားဖြစ်တယ်ဟုတ်တယ်သူဟာကြီးမြတ်တဲ့ဘုရားဖြစ်တယ်ဟုတ်တယ်သူဟာနှိပ်စားထားတဆူတီတော်ထာဝရဘုရားဖြစ်တယ်လူတွေဝန်ခံလာကြပြီလေအာမင်ဘုရားရှင်ကောင်းမြတ်ပါသလားခရစ်တော်ဘုရားဒေသဆိုင်လှည့်လည်ရင်းနဲ့တရားဟောရင်းနဲ့တိမဲတာဘာတိမဲဆိုတာမျက်စိနှစ်ဖက်စလုံးသူကန်းနေရှာတယ်။တောင်းစားနေတယ်မျက်စိမမြင်ဘူးဆိုတော့တိတဲ့အတိုင်းပဲလေ။တောင်းစားနေတယ်။တမဲယေရှုကြွရဲဆိုတော့ तू ကြားတဲ့အခါမှာဘာဖြစ်လဲ။ဝါယေရှုခရစ်တော်ဟာဖခင်သခင်ရဲ့သားတော်ဖြစ်တယ်။ तू ဟာအရာခတ်သိမ်းကိုတတ်နိုင်တော့အရှင်ကြီးဖြစ်တယ်ဆိုတော့ तू ကကြားခဲ့လိုက်တယ်။ဒါကြောင့် तू စအော်တယ်။ဒါဝိရဲ့သားတော်ယေရှုကျွန်တော်ကိုကယ်ပါ तू စအော်ခဲ့တယ်။သူလည်းပဲဒါဝိဒ်ပဲတည်တယ်နဲ့သူပါတယ်နော်ဆိုတော့ဒါဝိဒ်ရဲ့သားတော်ယေရှုဆိုတော့ဒါကတည်းကသူလည်းပဲရှိတယ်အားထုတ်ပြီးអော်တယ်လူလည်းဟိတ်တိတ်တိတ်နေစမ်းပါညာဒါတော့လေဒါမျိုးနဲ့သူဟုတ်တယ်ဒါပေမဲ့သူလည်းပဲမရက်ဘူးဒါဝိဒ်ရဲ့သားတော်ယေရှုကျွန်တော်ကိုကယ်ပါစတဲ့ဖြစ်သူអော်လာခဲ့လိုက်တယ်ယေရှုခရစ်တော်ဖះကကြော့သွားပြီးဟိုဘက်အခန်းလောက်တော့ရောက်တော့ပြီနဲ့သူပါတယ်အဲ့ဒီအခါမှာယေရှုခရစ်တော်ဖះကြားတယ်သူရဲ့អော်ဟစ်တန်ကိုအာမင်သူကိုခေါ်လာခဲ့လိုက်။ဒါနဲ့သူ့ကိုလူရက်ကသူလည်းမျက်စိမြင်မြင်တော့အလိုနဲ့ဆန်းဆန်းလာခဲ့တယ်။ယေရှုခရစ်တော်နဲ့ညနေချင်းဆိုင်တယ်။ယေရှုကသူမျက်စိကန်းနေတယ်မျက်စိမြင်ချင်းလို့អော်တယ်ဆိုတာသူသိပါတယ်။ဒါပေမဲ့ယေရှုကထပ်မေးလိုက်တယ်။ဘာဖြစ်ချင်တာလဲ။ဘာလုပ်ပေးရမလဲတာပြောလိုက်တယ်။ပြောလိုက်တယ်။ကိုတော့ကျွန်တော်မျက်စိပြန်မြင်ချင်းတယ်။ယေရှုခရစ်တော်ဖះကလက်တော်နဲ့တို့ထိပြီးတော့သူ့ရဲ့မျက်စိကိုကောင်းကြည့်ပေးလိုက်တယ်။အဲ့ဒီမှာသူ့ရဲ့မျက်စိဘာဖြစ်လဲ။ဝါးပြန်မြင်ခဲ့ပါလေရော။ကြည့်ကြည့်ပါဦး။ညာဆိုတော့လူတွေကအဲ့ဒါကိုမြင်ကြပြီလေ။ဝါးယေရှုခရစ်တော်ဟာဖခင်ရဲ့သားတော်တကယ်ဖြစ်တယ်။သူဟာအသက်ရှင်တော်ဖះဖြစ်တယ်။သူ့ထံကိုချဉ်ကပ်တဲ့အခါမှာတကယ်သူပြောသလိုပဲသူ့ရဲ့ဂတိအတိုင်းကျွန်တော်တို့အပေါ်မှာအမှုပြုမဲ့ဖះဖြစ်တယ်။လူတွေအားလုံးကဝန်ခံလာကြပြီတော့ယေရှုရဲ့နောက်ကိုမြားစွာလူတွေကလိုက်လာကြပါလေရောအာမင်အာမင်လာဇရုတေးနေတယ်လာဇရုဖြားနာနေတယ် sorry လာဇရုနေမကောင်းမှုဖြစ်နေပြီမာရိနဲ့မာသာကပြောတယ်ကိုတော်ရေကျမတို့မောင်လေးအချိန်နဲ့တိတ်မကောင်းတော့ဘူးယေရှုကပြန်ပြောတယ်ငါလာခဲ့မယ်ဒါပေမဲ့အခုတော့မဟုတ်သေးဘူးဟာအခုပုံပြချိန်လာမှာလေငါလာခဲ့မှာတော့အခုတော့မဟုတ်သေးဘူး तू လာခဲ့တဲ့ချိန်ရောက်လာမှာပြောလိုက်တယ်အဲ့ဒါနဲ့သူတို့ပြန်သွားကြတယ်နောက်တည့်ရက်မှာပဲယောဂအပြင်းထန်ခံစားပြီးတော့သူ့မောင်ကရှော့သွားပါလေရောသေသွားပြီတအားညီမနဲ့ဝမ်းနေကြတယ်ပြည့်တဲ့အခါမှာသူဟောဗာလေကြောက်ဆောင်ထဲမှာလေနော်သူတို့အလောင်းထဲတဲ့အဲ့ဒီအခန်းထဲမှာထည့်ထားလိုက်တယ်ဆိုတော့တရက်နှစ်ရက်သုံးရက်လေရမြောက်တဲ့နေ့ကျမှယေရှုခရစ်တော်ဖះကရောက်လာခဲ့လိုက်တယ်။ငါလာမယ်အခုတော့မဟုတ်တော့အခုတော့ဟုတ်ပြီ။ဘယ်နည်းနဲ့လဲ။တေပြီးတော့လေရကျမှယေရှုရောက်လာတယ်ကြည့်ပါဦး။ခရစ်တော်ဖះသူတို့နဲ့တွေ့တယ်။ယေရှုသူတို့နဲ့စကားပြောတယ်။မာရိနဲ့မှာကိုရောကိုရောရှင်ကျမရဲ့မောင်တေမှာမဟုတ်ဘူး။ကိုရောရဲ့သူတို့မောင်နဲ့ငိုကြွေးနေကြတယ်။ယေရှုခရစ်တော်ဖះသူတို့ကိုကြည့်ပြီးတော့ကျင်နာပေးတယ်။ဒါယေရှုကဘာပြောလဲ။ညည်ကြပေးတယ်ကျင်နာပေးတယ်မိတ်ဆွေနဲ့ကျွန်တော်အပေါ်မှာလစ်လူရှုတဲ့ဖခင်မဟုတ်ဘူးမိတ်ဆွေနဲ့ကျွန်တော်ရဲ့နာကြီးချင်းတွေမိတ်ဆွေနဲ့ကျွန်တော်ရဲ့ရုန်းကန်ရတဲ့အမှုအရာတွေပေါ်မှာဂရုစိုက်တဲ့ဖခင်အာမင်ဂျေစုပြုတဲ့ဖခင်မိတ်ဆွေရှိတဲ့နေရာမှာမိတ်ဆွေဘယ်လိုပုံစံနဲ့ရုန်းကန်နေရတယ်ဆိုတာကိုသိမှတ်ပြီးတဲ့ဖခင်ရှင်ကြီးဖြစ်တယ်အာမင်ဒါကြောင့်ဒီမှာသူတို့စီကိုယေရှုခရစ်တော်ဖះကြွလာခဲ့ပြလိုက်တယ်။ဘာပြောလဲ။အလောင်းဘယ်မှာထားတာလဲ။ဒါကဖះဘုံတော်ထင်ရှားစေမဲ့အရာတစ်ခုဖြစ်တယ်ပြောလိုက်တယ်။
တို့လည်းနားမလဲဟိုနေရာမှာကိုတော့ဟိုနေရာမှာထည့်ထားတယ်အကိုတော့မသွားနဲ့တော့နန်နေလောက်ပြီးလေးရက်တောင်ဆိုတော့အပုံနှံကပြင်းပြင်းထန်ထန်နဲ့ထွက်နေပြီကိုတော့ရေအချိန်ကမကောင်းတော့ဘူးနေယေရှုကိစ္စမရှိဘူးဒါဖျားဘုံတို့ထိရှားစီမဲ့အရာတခုပါလာသွားရအောင်အဲ့ဒီကိုသွားတယ်ပြီးတဲ့အခါမှာအဲ့ဒီတင်ညာကိုဖွင့်လိုက်ဖွင့်လိုက်ပါကိုတော့မဝင်နဲ့မဝင်နဲ့အမလေအလောင်းမှာတပုတ်နံပြီးတော့အထဲထဲမှာလောက်တယ်လောက်တော်တော်တွေ့နေလောက်ပြီးနှာခေါင်းတွေတည်းကပါဇက်တွေကထွက်လိုက်ဝင်လိုက်နေဖြစ်နေလောက်ပြီးယေရှုခရစ်တော်ဖျားအဲ့အရှင်မရက်ပြီးတော့စကားတခွန်းပြောလိုက်တယ်ဘာပြောလဲလာဇရုထွက်ခဲ့လိုက်ဒါပဲဝါအာမင်လာဇရုခြေတွေမှာချီထားတယ်လက်တွေမှာချီထားတယ်ခန္ဓာကိုယ်မှာပတ်ထားတယ်အခုလာဇရုအသက်ပြန်ဝင်လာပြီအဲ့ဒီကနေဆာထွက်လာတယ်တယုတ်ကားထဲကတယုတ်တရေကားလိုပဲလေနော်လက်တံမျိုးနှစ်ဖက်နဲ့ပတ်ထိုင်တာဘောနှစ်ဖက်နဲ့ခုံပြီးတော့လေလမ်းလျှောက်လို့မှမရတာသူခင်ဗျာလေလေနော်ဆိုအကုန်ခြိထားတယ်ဆိုတော့လက်နှစ်ဖက်တော့ထုတ်ပြီးတော့တာမျိုးနဲ့တခါတယ်အရှိတ်ကိုထွက်လာပါလေရောအာမင်များဆိုတော့လူတွေကမြင်ကြတယ်ကြည့်ကြည့်သူကကြိုးဖြီးပြေးလိုက်အဲ့ဒီမှာတပည့်တော်သွားပြီးတော့ကြိုးဖြီးပြေးလိုက်တယ်လာဇရုတေးတဲ့နေရာကနေရှင်ပြန်လာပါလေရောမြားစော်တော့လူတွေကဟုတ်တယ်ယေရှုဟာဖခင်သားတော်ဖြစ်တယ်အာမင်အခုတော့သူတို့အပျော်တက်တက်နဲ့ပဲမဟုတ်တော့ဘူးအခုတော့ဘာအမြင်ပြီလဲသူတို့လိုချင်တဲ့တက်တေကိုသူတို့မြင်ကြပြီဖခင်ရဲ့တတ်နိုင်ခြင်းဖခင်ပြုတ်ရမှုချီနှောင်ခြင်းကနေလွတ်မြောက်စေခြင်းအကြောင်းတရားသူတို့မျက်ဝါးထင်းမြင်တဲ့အခါမှာဘာဖြစ်ကြတာလဲမြားစော်တော့လူတွေကယေရှုရဲ့နောက်ကိုလိုက်လာကြပါလေရောအာမင်ဖျားရှင်ကောင်းမြတ်ပါသလားဖျားရှင်ကောင်းမြတ်ပါသလားယေရှုခရစ်တော်ဖျားသူ့ပေါ်မှာဘိတ်သိက်ခြင်းတယောက်လာတဲ့ခါမှာအဲ့ဒီဘိတ်သိက်ခြင်းနဲ့အတူစီမောသွားပြီးတော့မြားစော်တော့အမှုတွေကိုပြုပြီးခရိုက်တယ်အာမင်နောက်ခရစ်တော်ဖျားအခုတော့လူသားအလုံးပဲအသေးခံပြီးပြီဟုတ်ပြီကောင်းဝင်တက်ကြွသွားပြီအခုယေရှုခရစ်တော်ပြီးတဲ့ခါမှာနောက်ဘာလုပ်လဲတပည့်တော်တွေရဲ့အသက်တာခဏကြည့်အောင်တပည့်တော်တွေခဏကြည့်ကြအောင်သမန်တော်ဝတ္ထုအခန်းကြီး၄အငယ်33သခင်ယေရှုထားမြောက်တော်မူခြင်းအကြောင်းကိုသမန်တော်တို့သည်ကြည်တော်တကိုးနှင့်တတ်သိခံ၍ထိုသူအပေါင်းတို့သည်ကြည်တော်ဂျေစုတော်နှင့်ပြည့်စုံကြ၏တပည့်တော်တွေဘုသူတွေလဲတပည့်တော်တွေတပည့်တော်တွေဆိုတာကပညာတက်ကြီးတွေလည်းမဟုတ်ဘူးထူးထူးခြားခြားသူကြီးတွေလည်းမဟုတ်ဘူးကောင်းကင်ကနေ special ကြလာခဲ့တဲ့အဖွဲ့ကြီးတွေလည်းမဟုတ်ရဘူးသမန်တွေပါတန်ငါတယ်လေးတွေဟိုအလုတ်ဒီအလုတ်ကြပန်းအလုတ်လေးတွေလောက်ကင်စားတောက်နေကြတဲ့သူတွေပါဒါပေမဲ့ဖျားတခင်သူတို့ကိုရွေးကောက်ခဲ့တယ်ယေရှုနဲ့အတူ၃နှစ်၃မိုးမြေကြီးပေါ်မှာတွားလာခဲ့ကြတယ်ယေရှုရဲ့အကြောင်းကိုဝင်းကသက်သေခံခဲ့ကြတယ်ဒါပေမဲ့ပါမထိုးဖောက်မှုပါမ break through မဖြစ်ခဲ့ဘူးဒါပေမဲ့ယေရှုခရစ်တော်ဖျားသိတယ်ဘာလိုအပ်နေတာလဲသူတို့အပေါ်မှာတန့်ရှင်းတော်ဝိညာဉ်တော်စင်သက်ဖို့လိုနေတယ်ဝိညာဉ်ပိတ်သိက်ခြင်းသူတို့မှာလိုအပ်နေတယ်ဆိုတာကိုယေရှုခရစ်တော်ဖျားကမြင်ပြီးခဲ့လိုက်တယ်ဒါကြောင့်ကောင်တက်ကြွသွားပြီးတပည့်တော်တွေအပေါ်မှာဘာကိုသွန်လောင်းပေးခဲ့လိုက်တယ်လဲတန့်ရှင်းတော်ဝိညာဉ်တော်ကြီးကိုသွန်လောင်းပေးခဲ့လိုက်တယ်အာမင်အခုတော့တပည့်တော်တွေကပေါ့ခံစားရတယ်လဲဝိညာဉ်တော်ရဲ့ပိတ်သိက်ခြင်းကိုသူတို့ရလာကြပါလိမ့်ဟောအခုတော့တာမန်လူတွေကနေပြီးတော့ဖျားရဲ့ဘိတ်သိက်ချင်းခံရတော့တကိုးရှိတော့ဖျားသားသမီးတို့အခုတော့ဖြစ်လာကြပြီအာမင်ဆိုတော့သူတို့တွေတပိုင်းကဟောပြောတယ်ယေရှုခရစ်တော်လိုပဲတပိုင်းကဘာလုပ်တယ်လဲဟောပြောတယ်ယေရှုအကြောင်းပြောပြတယ်လူတွေကိုမိတ်ဆက်ပေးတယ်တပိုင်းကလည်းဘာလုပ်တယ်လဲတပိုင်းကလည်းစာရန်ချီနှောင်ထားတဲ့အဲ့ဒီပြဿနာတွေအဲ့ဒီယောဂတွေအဲ့ဒီခက်ခဲမှုတွေအဲ့ဒီရှုပ်ထွေးမှုတွေအဲ့ဒီနာကျင်မှုတွေထဲကနေသူတို့ကဘာလုပ်ပြလိုက်တယ်လဲလွတ်မြောက်စီလိုက်တော့တယ်အာမင်ကျမ်းမာလာအနာယောဂါတဲ့ကျမ်းမာလာတယ်။ချီနှောင်ချက်လွတ်ထွက်လာတယ်။အဲ့ဒီခံတို့ဘာဖြစ်လာတယ်။ဟုတ်တယ်။ယေရှုခရစ်တော်ဟာတခင်ဖြစ်တယ်။ယေရှုဟာအရာခတ်သိမ်းကိုတတ်နိုင်တော်နေဆာထာဝရဖခင်ကြီးဖြစ်တယ်ဆိုတာကိုလူတွေကဘာဖြစ်လဲ။ဝင့်ခံလာပြီးတော့ယေရှုနောက်ကိုလိုက်လာကြပါလေရော။အာမင်။ဒီကနေ့မှာကျွန်တော်အနေနဲ့ဘာကိုအဓိကပြောချင်သော။ပိတ်သိက်ခြင်းကိုဆံငတ်ပါလို့ပြောတဲ့အခါမှာအမှုတော်ဆောင်တယ်အတွက်ပဲကျွန်တော်ပြောနေတာမဟုတ်ဘူး။ဖျားသားသမီးတိုင်းနဲ့ပတ်သက်ပြီးတော့ခမားအဲ့ဒီကျေးဇူးတော်ထဲမှာမိတ်ဆွေရှိနေတယ်ဆိုတာကိုကျွန်တော်အနေနဲ့ပြောပြပေးချင်တာယေရှုခရစ်တော်အပေါ်မှာဘာတက်ရောက်ခဲ့တယ်လဲတန်ရှင်တော်ဝိညာဉ်တော်တက်ရောက်လာတယ်
ယေရှုဘာရတယ်လဲပိတ်သိမ့်ခြင်းတကိုးနဲ့အတူမြေကြီးပေါ်မှာသူစစ်စစ်နိုင်ခဲ့တယ်အာမင်အဲ့ဒါလိုပဲတပည့်တော်တွေပေါ်မှာလည်းဝိညာဉ်တော်တက်ရောက်လာတယ်ဆိုတော့မြေကြီးပေါ်မှာတန်ရှင်တော်ဝိညာဉ်တော်တွန်းလောင်းလာခဲ့တဲ့အခါမှာထိုဝိညာဉ်တော်ကဘယ်လိုဝိညာဉ်တော်လဲယေရှုခရစ်တော်အပေါ်၌တက်ရောက်တော်ဝိညာဉ်တော်နဲ့အတူတူပါပဲခရစ်တော်အပေါ်မှာတက်ရောက်တော်ပိတ်သိမ့်ခြင်းကျွန်တော်တို့အားလုံးအပေါ်မှာတွန်းလောင်းပေးတဲ့ပိတ်သိမ့်ခြင်းအတူတူပါပဲအာမင်ဖယားသခင်ရဲ့သားတော်ဖြစ်တဲ့ကြောင့်သူ့ကိုတော့ special လုပ်ပေးလိုက်မယ်။ဟမ်ကျန်တဲ့လူတွေကတော့နည်းနည်းတော့ပေါ့ဟိုအနံ့လေးပေါ့နော်ဟိုအရသာတော့မပါတော့ဘူးအနံ့လေးနည်းနည်းလေးဖြူပေးလိုက်မယ်အဲ့ဒါတော့မဟုတ်ရပါဘူးအဲ့ဒါတော့မဟုတ်ရပါဘူးမိတ်ဆွေနဲ့ကျွန်တော်အပေါ်မှာဖယားသခင်ဒီထိုးတန်ရှင်တော်ဝိညာဉ်တော်ကြီးကိုပဲအတူတူပဲတွန်းလောင်းပေးလိုက်တာပါယေရှုပေါ်မှာတက်ရောက်တဲ့ဝိညာဉ်တော်မိတ်ဆွေပေါ်မှာတက်ရောက်တယ်ယေရှုဘုမတယောက်တဲ့ဖိတ်တဲ့ချင်းမိတ်ဆွေနဲ့ကျွန်တော်တယောက်တဲ့ဒီကနေ့ကျွန်တော်ဘာကိုပြောချင်လဲဆိုတော့မိတ်ဆွေအဲ့ဒီဂျေစုတော်ထဲမှာပဲမိတ်ဆွေကရှိနေပါတယ်ဆိုပြောပြပေးချင်တာအာမင်တန်ဆိုရင်ဘောက်กว่าသွားတာလေယေရှုဘုမတယောက်ပြီးတော့ဝိညာဉ်တော်အဲ့လိုနမိတ်ချပြုသွားနိုင်ခဲ့တယ်ကျွန်တော်တို့အပေါ်မှာလည်းဝိညာဉ်တော်တယောက်တဲ့တမိတ်ဘာလို့ကျွန်တော်မပြုနိုင်ခဲ့တာလဲဘာကြောင့်မှမဟုတ်ပါဘူးဒီနေရာမှာအဖေကတော့မိတ်ဆွေဝိညာဉ်တော်ရဲ့တကောအရှင်မိတ်ဆွေရှိပြီးသားမိတ်ဆွေဘက်ကစာငတ်ခြင်းနဲ့ပူပေါင်းဖို့ပါဒါပါပဲအာမင်ဟုတ်တယ်ကိုရောကျွန်တော်ကိုလည်းအဲ့ဒါလိုအသုံးပြုပါကိုရောကျွန်တော်အပြင်အနာရောဂါတွေကိုငြိမ်းစေပါကျွန်တော်အပြင်နှက်ဆိုးတွေကိုတို့စီးထွက်သွားစေပါကိုရောတဆုံတခုတော့လွတ်ချင်းကိုခံစားစေပါကိုရောတဆုံတခုတောင်းအသုံးပြုပါအခုအချိန်မှာကျွန်တော်တို့မြန်မာပြည်ရဲ့အနေအထားအားလုံးတည်တဲ့အတိုင်းပဲနောက်ဆုံးတော့ကာလိုက်နောက်ဆုံးအချိန်ကြီးလည်းဖြစ်နေပြန်အားလုံးဘေးကျန်နံချက်ဘေးကျန်နံချက်နဲ့တွေ့နေရတယ်အားလုံးကခက်ခဲကြတယ်အားလုံးကမြိတ်နဲ့မျက်ခွန်းနဲ့ဖြစ်နေကြတယ်မျော်လင့်ရမယ့်ကိုးစားရမယ့်ဖြစ်နေတဲ့အချိန်မှာထိုကောင်းမြတ်ခြင်းကိုကြော်ညာမယ့်ခမားကပိတ်သိမ့်ခြင်းနဲ့စီမောစေခြင်းနဲ့အာမင်ယေရှုနဲ့မိတ်ဆက်ပေးမယ်တပိုင်းကတပိုင်းကထိုယေရှုသည်တကယ်အသက်ရှင်တော်ဖျားကြီးမြတ်တော်ဖျားရှင်ဖြစ်တယ်ဆိုတဲ့အပိုင်းကိုမိတ်ဆွေကပိတ်သိမ့်ခြင်းနဲ့တတိပြဖို့ဒါပဲလိုအပ်တာပါအာမင်ဒါဆိုရင်ဘာဖြစ်လာမလဲလူတွေကဟုတ်တယ်ယေရှုခရစ်တော်ဟာအသက်ရှင်တော်ဖျားယေရှုခရစ်တော်ဟာနှိပ်စာထာဝရဖျားယေရှုခရစ်တော်မှာတပါငါတို့ကိုကယ်တင်နိုင်တော့အရှင်မရှိဘူးသူတို့ကိုယ်တိုင်ကတိလာပြီသူတို့ကိုယ်တိုင်ဝင်ခံလာပြီတော့ယေရှုခရစ်တော်ခြေတော်ရင်းမှာတော့ဝင်ချင်းကလာမှာပေါ့အာမင်ဖျားရှင်ကောင်းမြတ်ပါသလားဖျားတခင်ရဲ့လက်တော်ဒီဒါကြောင့်ဒီကနေ့မှာကျွန်တော်အနေနဲ့အထူးအားပေးတိုက်တွန်းပေးချင်တာကျွန်တော်တို့တွေပိတ်သိမ့်ခြင်းကိုစံငတ်ကြရအောင်အားပေးတိုက်တွန်းပေးချင်တယ်ဟိုလိုတော့ပြောတာတော့မဟုတ်ပါဘူးเนาะဟိုဘယ်လိုခေါ်မလဲတစုံတစ်ခုမြန်ဟိုစိတ်မကောင်းဖြစ်ခွန့်လွတ်ပါအမကျွန်တော်တို့ဖျားကြောင်းလာတယ်ဟာကကြမယ်ခုံကြမယ်ချီးမွမ်းကြမယ်အရန်ကောင်းပါတယ်ဆက်ပြီးတော့ကျွန်တော်လာရမယ်ဖျားချီးမွမ်းရမယ်ဖျားနာမကိုကျွန်တော်ကောင်းချီးပေးရမယ်မျက်မှောက်တော်ထမကျွန်တော်ရှိနေကြမယ်အာမင်အရင်တမန်တော်လောက်နဲ့ပဲကျွန်တော်တို့ရက်လိုက်တာမျိုးတော့မလုပ်ကြပါစို့နဲ့တော့အာမင်ဖိတ်သိမ့်ခြင်းကိုဒီကနေ့ဆံငါရအောင်မိတ်ဆွေအားဖြင့်ကြီးတော်အမှုကိုဖျားကဆက်ပြုခြင်းတာမိတ်ဆွေလက်တင်ခြင်းအားဖြင့်နှက်ဆိုးတွေထွက်သွားတာကိုဖျားပြုခြင်းတယ်မိတ်ဆွေလက်တင်ခြင်းအားဖြင့်အနာရောဂါတွေငြိမ်းသွားတာတွေဖြစ်စေခြင်းမိတ်ဆွေလက်တင်ချင်းအဖြစ်မျက်စိကန်တဲ့လူတွေမျက်စိမြင်လာဖို့ဖျားလို့တော့ရှိတယ်မိတ်ဆွေစွတ်တောင်းပစ်ချင်းအဖြစ်အဲ့ဒီချိန်နောက်မှုတွေထက်ကနေလွတ်မြောက်တဲ့အတ္တဖြစ်လာဖို့ဖျားရှင်လို့တော့ရှိတယ်အာမင်ဖျားရှင်ကောင်းမြတ်ပါသလားဖျားရှင်ကတကြောင်ဝိညာဉ်တော်ကိုယေရှုအပေါ်မှာတွန်းလောင်းတဲ့ဝိညာဉ်တော်ပဲမိတ်ဆွေနဲ့ကျွန်တော်အပေါ်မှာတွန်းလောင်းပြီးသွားပြီ The same အားလုံးအတူတူပဲဒီဝိညာဉ်တော်ပဲကျွန်တော်တို့ဘက်ကဘာနဲ့သွားမလဲကျွန်တော်တို့ဘက်ကဆံငတ်ခြင်းနဲ့ပွားရအောင်အာမင်ကိုတော့ကျွန်တော်ကိုတစုံတစ်ခုအသုံးပြုပါတပည့်တော်တွေဘလို့ဆံငတ်ခဲ့တယ်လဲကြည့်အောင်တပည့်တော်တွေလည်းခုနပြောတာမန်ပါပဲမိတ်ဆွေနဲ့ကျွန်တော်လိုလူပါပဲမပါဖဲလို့ထူးထူးခြားခြားကြီးဖရာအသုံးပြုခဲ့တာလဲဘာမှမဟုတ်ဘူးဒီဝိညာဉ်တော်ပဲရတာပါပဲဒါမဲ့သူတို့ဆံငတ်ကြတယ်ဘလို့ဆံငတ်တယ်လဲတစ်ချက်ကြည့်ရအောင်တမန်တော်ဝတ္ထုအခန်းကြီး၄အငယ်23ကနေစဖတ်ရအောင်အငယ်31လောက်ထိနော်23ကနေအငယ်31လောက်ထိကျော်ဖတ်ရအောင်တမန်တော်တို့ဒီလွတ်တော်အခါဒီမှာတော့ပြောထားလွတ်တော်အခါတမန်တော်တွေကယေရှုဖျားကြောင့်တသက်ခံတယ်လေခါတယ်
Oh, macam mana tu? Macam mana ada akamat? Akamat jeprohi aji di dalam jenlu kobi lo. Terus ko kong kong, terus ye acuk kama sama lah ni, no? Mendo deka bale bata tayau piasi de kong ni lah bala nyala bor kare kong kong terus ko susah cing mau biro ni, no? Kare tu danya dan cah di ni terus emak piala de cing. Tercuat thonin thonin ni, tercuat nyalau ni make biro danyo bangsa ni mana piala de cing pide. So lo di mata mana lo? Taman lo tu di luar doa ka. Mimiru apaun tensi atau tuai, mimiru a jeprohi ciro ne, lu ciro keru piosu demya go piancaja i, thot thotu miaru dijaya li, tenye tenyo ti piadke thando atango lunyue, asoya romuro asin, korodi kaungi miji, tamautya masaiwe, thot jadu nai sid miaru go panseno muro piadke pido mu i. Koroga le lumiro di abejang yoyin katpiu jadani. Lusuro di abejang achini jansi jadani. Loki shimbin ro di taye mumma ayashi do le tara piyane krita go yampe piu yue. Siwe jai hu koro chon tawe ino piyane piyadek taro muri ne anyi. Hero miyane punne pila mima sawe itri la amyo ta. Tepang amyo ta ro di koroi alo shi di taye. Shema swaga leddo pin kwekan mataro mu nita miyaro go piu chinga. Paitai piro muro taro miya yeshu go imyo nai yampe piu ye siwe jabi. Amman pipa yi. O tawra apyaji kukuka toturoi ching chau chingo mato mu ba. Annayoga nyense chinga leddo go sando mu ye. Tan shindo taro yeshu yi namaro apye namai lakana. Ambuero amuro go pisero mu sindwin. Koro ichon ro di nukpat tayaro ko yeyin swan. Kema tanaro mo bau sutang cha ye. Toto sutang patna piu bima suwero ayat di tong lo ye. Toto apang ro di tan shindo winyin o pin piti pin. Ta payari ki nukpat tayaro ko yeyin swan. Ho piyo cha ye. Dima tro di. Tasong tu kuna patah biro, nyempah ni sekhan gaya de. Tapi betul ni, lemah sur. Oh ya, papi ya, baik. Itulah usul cerun mau apa usul. Entah mana mau ya rabu. Terus ya, terima sangat ni de. Wenye no go terus ya bibi. Hotel, cenderu mizibah masih ni de kama. Cenderu abe piyai alin, tayu tuhle mubeh piyame. Atu ini nama sangat ni de. Amen. Tapi jauh ini acoh tua la de kama. Danya dan ceri ni terus tua la jadah ba. Tapi betul ni, lemah sur. Sutang jadah. Koro sila kaum cipi ba. Namai lakna de go selup piba. Koro ini bau nama apun koro kaum cipi ba. Cenderu pegal eh ye insone nukbat de hobi naibu koro kaum cipi ba. Sare pih terus sutang jadah ke jiba. Sangat cina terus di dong dua jari. Yesus bawa, tayau dia winnya no. Jono alam bawa tayau dia, atu dua bawa. Yesus bawa tayau dia peti cina. Jono alam bawa tayau dia, atu dua bawa. Yesus cara tu gori tuat dia. Tapi hero jadi gori tuat dia. Jono ro bablu mau tuat dia. Baca mama hub bawa. Jono roga, edi peti cima. Adi, nasional winnya noy, piwa cina tu, cina ruga patung tu emel esro, sangat cingu, tuan tu caya aw, amen. Koroh cina di masjid, temi di masjid, atur bin dilo bin nau sono kalama, tayu cina umnya mahpi jidu pinsimu kau ne mabula. Koroh cina cema aku atong piwa, cina cema aku tuh tiwa, tigane hobiyo yang tetek glim mahu pasine. Koroh talat ni lai dek kama, macam mana tu di cema siwa. Nyesi memiene tu deko nyesi mienseva. Nama cara tu de na jala jabase. Sekarang arah tu de lutfala jabase. Karena aku mah matan swane tu de tan swana jabase. Koro kaunci peba. Kamya peka sangat cene don tu ejilai ba. Ikan aman. Kamya apa? Pia bungo tinsha ma bo. Amin. Amin. Pia dekeng kaumnya badalah. Taman, dilaune cenderu di, netek ni ramu ro, melujah basuhnya. Taman, dilaune be cenderu buaru, jalai daro melujah basuhnya. Piacang lame, tiso cingan jame, alungu teme, tiang tuame, dilaune be cenderu di. Macam balai jabasen ro, tu abi tak tumpi cina. Macam ni mabi masih ni de, macam abi piaraga ciswa ro amugo, piu cina mabula. Tak kupi abi cina. Kami hanya bawa wenjing ku senjata jiwa.
ခမရဲ့ပဝင်းကျင်ရလူတွေကလေယေရှုကိုမလက်ခံခြင်းတာမဟုတ်ဘူးနော်ယေရှုအကြောင်းသိခြင်းနဲ့ယေရှုကိုလက်ခံခြင်းနဲ့ဒါပေမဲ့တို့မှာခိုင်လုံတဲ့တသက်တွေမရနိုင်ဘူးကျွန်တော်တို့ဖျားသားသမီးတွေကအပျော်လေးနဲ့ပဲကျွန်တော်တို့တကသွားနေတယ်ဖျားတခင်အသက်ရှင်နေကောင်းပါတယ်ပြောတာတော့အပိုင်းတော့ပြောမှာပေါ့ဒါပေမဲ့ပြောတာတစ်ခုနဲ့ပဲကျွန်တော်တို့ရက်လိုက်ဖို့မဟုတ်ရဘူး အာမင်ဖခင်ကောင်းမြတ်ခြင်းကိုကျွန်တော်ပြောပြမယ်။တပိုင်းကလည်းကျွန်တော်တို့မေတ္တာလည်းပြမယ်။တပိုင်းကလည်းတို့တို့ကြုံတွေ့နေရတဲ့အဲ့ဒီအမှုရာတွေထဲကနေကျွန်တော်တို့တွေပဲလွတ်မြောက်စေတဲ့သူဖြစ်ကြရအောင်။အာမင်။တို့ကိုယ်တိုင်ကျမ်းမာလာကြည့်ဘာဖြစ်လို့တို့ယေရှုလက်မခံကြမှာလဲ။တို့ကိုယ်တိုင်မျက်စီတွေမြင်လာကြည့်ဘာဖြစ်လို့တို့ယေရှုလက်မခံကြမှာလဲ။ သူတို့ကိုယ်တိုင်အမှုရဒုက္ခဘလို့ရှုပ်ထွေးမှုတဲ့လွတ်မြောက်လာကြည့်ဘာဖြစ်လို့သူတို့ယေရှုလက်မခံကြမှာလဲ။ဒီကနေ့သူတို့ကိုယ်တိုင်လည်းပြောတယ်။ဒီလိုမျိုးထက်ကလည်းလွတ်မြောက်မလား။ကျွန်မထိုယေရှုကိုယုံကြည်နေ။ကျွန်တော်ထိုယေရှုယုံကြည်နေ။သူတို့ကိုယ်တိုင်ခဏခဏပြောတယ်နော်။ဒါပေမဲ့ယေရှုတန်နိုင်တယ်။ယေရှုကောင်းမြတ်တယ်။ယေရှုဘလို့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 တော့ပြောခဲ့။ဒါနဲ့ပဲက
백대친구 상하야. 아멘. 따위 아지레 면목으로 되마. 아지레 신도구 되마. 메시고 피아르게 아동 뷰비로 메시 앞이 지로 아무것도 뷰치나. 아멘. 저는 다음 대고 마 이분들이 도와래. 미다수 주수 수당 캠프 야불라래. 다네 저는 레 수당 비매리로. 바 앞에 수당 비야말에 저는 두고 미래. ตุตมีลีขอละตุตมีลีอ่ะต้องเนี่ยควยลีเนี่ยหลอกอยู่เอละหลอกเลยแต่เนี่ยตุตมีลีแท้ก็แหละลูเตอนั่นถั่วเตะลูเตอนั่นถั่วเตะจนเราเลยแล้วเข้ามาไม่จาบุเอลุมอยู่เลยดล่ะหุเตตุเลยจนเราไปมาชื่อนี่တော့เลยโหลูเตเตะอาคามาเลยชาวยะคนเนี่ยเสร็จแล้วจ้ะอันนั้นเนี่ยเลยเนาะไอ้ตัวอันนั้นอยู่คลีเตียถั่วเตะตัวเนี่ยผิดตาบลาจาบีเลยบาแลญาแลบ่เลยจนเราตุกก็มีนี่แหละแต่เนี่ยโหตัวอาชาบาตาแท้ก็บ่เลยเนาะ อ๋อบลูมูตาติเกษาก่ายตัวอ่ะมะเลยโหบลูมูตาติเกษาก่ายตัวอ่ะมะเลยไอ้หลูเป้จนเราใส่แท้ก็จนเราเมินนี่ไล่เดตะเนอะแท้ๆก็ตันชนเราวินญ์เราอะตันจนเราสีหยอดละเตยเลเบ้มาจูตะช่องชีเลยเว้ยไอ้จูก็ผัดปละปี้ไอ้ดิวินญ์ซูก็ตู้แท้ก็มองทุบไล่ก้องบ้าไล่เว้ยจนเราว้าก็รอจีซูยังเตินเลยจนเราไปเลยแต่เนี่ยจนเราตู้เลเบ้ซวยตัวမျိုးจี้ไล่เดอะคามาหอดเดอะแท้มาจูตะช่องชีเด ตาเนตรุเยเสียตมาริยาตัดทาไปได้อย่าบ่เลยเนาะอะล่ะเนี่ยตาเนไอ้โจจนเราဖြတ်လိုက်မယ်ရမလားလို့ကျွန်တော်ပြောတဲ့အခါမှာရတယ်ဆက်တဘောပဲလောက်ပါလို့ကျွန်တော်ပြောတာเนี่ยကျွန်တော်ไอ้โจဖြတ်လိုက်တယ်ပြီးတဲ့အခါမှာသူ့ကောင်လက်တင်ပြီးတော့အဲ့ဒီဝိညာဉ်ဆိုးကျွန်တော်မောင်းထုတ်လိုက်တယ်ဒီတမိရဲ့အထဲမှာလူသေးအနံ့ကိုထွက်စေတဲ့ဝိညာဉ်ဆိုးယေရှုနာမ၌မင်းကိုချီနှောင်တယ်ထွက်သွားဒီတ
ဟာကျွန်တော်လည်းနည်းနည်းလန့်သွားတယ်စောင့်တော့ဘာမှဖြစ်တယ်လဲပေါ့လေနော်နည်းတော့တိတ်တိတ်တိတ်ဖြစ်သွားသေးတယ်။နောက်ပြီးတဲ့ကအဲ့တမျိုးကိုလည်းတွေ့တယ်။ဟဲ့ဘယ်လိုဖြစ်တယ်လဲကဲပြောပါဦးဆိုတဲ့အခါမှာအဲ့ဒီညမားတဲ့သူတို့ကဟိုညအိတ်တဲ့အခါမှာတို့ဘာလို့ဆိုရင်လေတကားတွေပိတ်တယ်လေတကားတွေပိတ်တဲ့အခါမှာအဲ့ဒီအနံ့ကအိမ်ထဲမှာဘလိုလဲဟိုလောင်းနေတာလေနော်ဟိုချင်းစ
ွားတယ်လေ။ဒါကုဆူတောင်းခဲ့မှာအပြန်မှာတော့သူတို့လည်းကြည်နေတယ်ဒီသမီးတဲကဘယ်လိုများဖြစ်မလဲဖြစ်မလဲကြည်တမမဲ့ကြီးစိုးတော့ကြောင့်အဲ့ဒီညမှာခလေးတဲကအနံမထွက်မလာတော့ဘူးတဲ့အဲ့ဒါနောက်ဆုံးခလေးကိုခေါ်ပြီးတော့သပင်းတွေပိုက်ဖြေးပြီးတော့ခေါင်းတွေလိုနန်းကြည့်လိုက်တည်တယ်လေအနံမထွက်တော့ဘူးလေသူဆပြောလာတဲ့ခါမှာလေဒါနဲ့ကျွန်တော်တို့ဟောပါလေဟောနောက်တဲ့ကျွန်တော်ပြန်တွေ့တဲ့ခါမှာဟုတ်တယ်ယေရှုခရစ်တော်ဖျားကကျွန်တော်တို့ကိုအနာရောဂါတွေကကယ်တဲ့ဖျားလည်းဖြစ်တယ်ကျွန်တော်တို့ကိုယေရှုပြုတဲ့ဖျားဖြစ်တယ်အဲ့လောက်ပဲမဟုတ်ဘူးကျွန်တော်တို့ကိုအသက်ဝိညာဉ်ကိုလည်းငရဲကနေကယ်တင်တဲ့အရှင်ဖြစ်တယ်သူကိုယ်တိုင်ကားရင်ပေါ်မှာအသေးခံပြီးတော့အပြစ်ကျိုးဆက်ပေးခဲ့တယ်သူကိုကယ်တင်ရှင်ဖြစ်လက်ခံခြင်းအပြင်ကျွန်တော်တို့ထာဝရအသက်ကိုရမယ်ကောင်းကင်နိုင်ငံကိုဝင်ခွင့်ရပြောတဲ့အခါမှာမိသားစုလိုက်ယေရှုခရစ်တော်ကိုဒါဆိုရင်ကျွန်တော်တို့ထိုယေရှုကိုလက်ခံမယ်ဆိုပြီးတော့ချဉ်ကပ်လာကြပါလေရောအာမင်အာမင်ဆိုတော့ကျွန်တော်တို့တွေ
ho chong khe de ho so ro chano ro de ta me ani tha law ne be bo no so ro ho ka tin chin win nga me pyo me yesu khmyaw chit de lu myaw chin ko pe nai ne tin law ne be chano ro ka kwa ne bo mhot daw be ne di ka ne tho phaya ta ke tat nai chang tho phaya ta ke a tat shin chang mait swe tha ka si thwat la pho phaya alu lo shi de a di a pai le ko pyo pi chin na amen khmya a di jesus daw the ma shi ni de so pyo pya pi chin na Mesu Paga, sang a pupa. Geno dilu never matuachinobu. Dilu boa never beat what I'm your mulochinobu. The song the cool winning never tema. Topa mune, geno jama watchine. Geno jama api, geno jamane patate ludi. Geno jamai jaquema, geno jamai munema. Through alum jishugu amenega tilapo. Guru kangi bevalu. Kamiadege sang a chine. โตวินลาจีบาเมษุโกอำมันตะแกพยากองจีไปเลยอาเมนพยาရှင်ก้องญาบาดล่ะก้องญาเดลွန်แค่ได้2ปัดมาจนเราตะเฉิงลงวิญญาณเราพยากะดีอยาวเว้นหนูซ้อเนี่ยปีแค่ได้อปักกะเตียหอพุจนเราลุดาจนเราเนเนอสาตองจําญีดาเนี่ยลั่วตัวปีแค่ได้อปักสันนิเนี่ยจนเตียหอจนมาดีจองแต่สมัจใจ ကျွန်တော်တော့အချိန်မကောင်းတော့ဘူးဒီတပတ်တော့ကျွန်တော်ဖွင့်ပြပါဆိုပြီးစမ်းမကြလည်းပဲအဲဘာရယ်ဒီတမားဆိုတော့လေကောက်ဖွင့်လိုက်တာနဲ့တွေးတဲ့ကြံပိုက်ကိုဖတ်ပြီးတော့ဟောချရတာနှစ်နာရီပဲဒါမျိုးဟောနိုင်တဲ့ဆရာမတွေဆိုတော့လေတကယ်ကြီးစိုးတော့ပဲဆရာမကိုလမ်းကွင်းကြောင်းနဲ့ဆရာမဆိုတော့တန်ရှင်တော်ဝိညာဉ်တော်ဘုရားကျွန်တော်တို့မှာတစ်ချိန်လုံးကြည်ရမြန်မာပြည်နဲ့ပတ်သက်ပြီးတ
ဲ့ဘုံတော်အရန်ထင်ရှားပြတာခြင်းနေပြီဘုရုအဖြစ်လဲခမရအဖြစ်မဖြစ်မှာအာမင်တောက်ကျွန်တော်တို့ဘက်ကဘာလို့မလဲစာငတ်ခြင်းနဲ့ဒီကနေ့ပူပေါင်းရအောင်အားပေးတိုက်တွန်းပေးခြင်းနဲ့ကျွန်တော်ကျမအဖြစ်နတ်ဆိုးတွေထွက်သွားစေပါကျွန်တော်ကျမအဖြစ်မကြမ်းမာတဲ့သူတွေကိုကြမ်းမာစေပါမျက်စိကန်းတဲ့သူတွေမျက်စိမြင်လာကြပါစေအမှုတော်ဆောင်တွေနဲ့ပဲမဆိုင်ဘူးနော်ယုံကြည်သူအားလုံးအတွက်ပါအာမင်မိတ်ဆွေအားဖြင့်ဖျားတခင်တုံးပြုဆိုတော့ဒါနဲ့ပတ်သက်ပြီးတော့နည်းနည်းလေးပြောပေးခြင်းနဲ့အင်္ဂလန်နိုင်ငံရဲ့노ထမှုကြီးနဲ့ပတ်သက်ပြီးတော့နည်းနည်းပြောပြပေးခြင်းနဲ့အင်္ဂလန်နိုင်ငံကြီးဖျားတပိုင်းကကောင်းချီးပေးတယ်အများကြီးတိုးတက်တယ်အင်ပါရာတွေသူအများကြီးချိန်နိုင်တယ်တိုးတက်တယ်သိပ္ပံပညာမှာအများကြီးတိုးဒါပေမဲ့အကျင့်စာရိတ္တမှာပြက်ပြားလာကြတယ်လူတိုင်းလူလူကအားလုံးကခရိယံတွေပါပဲဒါပေမဲ့ဖျားเจ้าမှာသိမ့်မတွေ့ရတော့ဘူးသင်အုပ်ဆရာနဲ့မိခင်အိုကြီးတွေဒီလောက်ပဲတွေ့ရတယ်မိခင်အိုကြီးတွေနဲ့အော်ဂင်အိုကြီးတွေပေါ့ကာတန်တန်တန်ဒါမျိုးနဲ့တည်တဲ့ဥစ္စာတွေဒီအော်ဂင်အိုကြီးတွေနဲ့ဒါနဲ့ပဲရှိတော့တာလူတွေအားလုံးလူလူကဘယ်မှာရောက်နေလဲဆိုတော့လူတွေအားလုံးလူလူကဘားဆိုင်မှာရောက်နေကြတယ်ဘောလုံးပွဲမှာအားလုံးနဲ့တိုက်ဆိုင်သွားရင်ခွင့်လို့ပါဘောလုံးပွဲမှာဟာဒါမျိုးတွေနဲ့လေနော်အော် night class မှာတနိုင်ငံလုံးရဲ့အနေထားအဲ့ဒါမျိုးဆိုတော့အဲ့ဒီထဲမှာလူတယောက်လေးပဲနော်သူ့နာမည်ကဂျွန်နော့လို့ခေါ်တယ်ဟောအဲ့ဒီလူတယောက်လေးသူကကြောက်မီးသွေးသွင်းသူတဲ့အလုတ်သမားပါအမှုတော်ဆောင်ကြီးလည်းမဟုတ်ပါဘူးကြောက်မီးသွေးသွင်းသူတဲ့အလုတ်သမားပါကြောက်မီးသွေးသွင်းသူတဲ့ဆိုတဲ့ကိစ္စလိုတဲ့ကိစ္စတော့မဟုတ်ဘူးနော်ဟောလက်ဝိတ်သမားနဲ့နေလားငါလားပဲတလားတခါတော့အထုတော့ဆိုတော့ဘလိုက်တယ်ဒါမျိုးနဲ့လေနော်အဲ့ဒါမျိုးနဲ့တခါတည်းလှုပ်အတော်ပင်မန်းတယ်လေနော်ပြန်လာတယ်တော်တော်အိတ်ချင်မှာဒါပေမဲ့လေ तू ကတန်ရှင်တော်ဝိညာဉ်တော်နဲ့ပြေဝါတဲ့လူတယောက်ဖြစ်ခဲ့တယ်ဒါကြောင့် तू ရဲ့တိုင်းနိုင်ငံကြီးအတွက် तू တော်တော်လေးကိုစိတ်ပူခဲ့ရဒါကြောင့် तू စဆုတောင်းခဲ့တယ်အိမ်ပြန်ရောက်တယ်ပြီးတော့အိမ်မမဟိုဘက်မှာချောင်းလေးဟိုဘက်ကူးပြီးတော့ဖျားချောင်းလေးမှာသွားပြီးသွားဆုတောင်းတယ်ကိုရောအင်္ဂလန်နိုင်ငံကြီးပေါ်မှာကောင်းချီးပေးပါကိုရောဤ노ထမှုကိုကိုရောအသက်ရှင်နေဆိုတာကြောင့်ကိုရောကိုကိုးကွယ်တဲ့အခါမှာဒီကနေ့ဘာသာရေးခရိယန်ဆိုတဲ့ခံကြတဲ့ကိုးကွယ်တာမဟုတ်တော့ဘယ်နဲ့ကိုရောတကယ်အသက်ရှင်တော့ဖရားနှိတ်စာထာဝရဖရားဖြစ်ကြောင်းကိုပြသပေးပါဆိုပြီးတော့တခါရဲသူစပြီးတော့ဆုတောင်းပြီးတော့ပါအင်္ဂလန်နဲ့ဘယ်လောက်ဆုတောင်းခဲ့တယ်လဲအဲ့ဒီဂျွန်နော့ဆိုတဲ့လူက17နှစ်ဆုတောင်းခဲ့တယ်
သူရဲ့အတိုင်းပြည်နဲ့လူမျိုးတွေအတွက်တာမန်နဲ့မသွားချင်တော့ဘူးကိုတော်ရဲ့ဒီလိုမျိုးလေးဘာသာရေးခံချက်ကလေးတွေနဲ့ဒီလိုမျိုးနဲ့သွားတာတော့မဖြစ်ချင်တော့ဘူးဒီကနေ့မှာသက်ဆုံးတစ်ခုမှုပြုပေးပါသူတိုင်းနိုင်ငံအတွက်သူနေတိုင်းမျက်ရည်နဲ့သူဆူတောင်းခဲ့တယ်အလောက်သွားတယ်ပြန်လာတယ်ပြီးတဲ့အခါမှာဖျားကြောင်လေးမှသွားတယ်ဆူတောင်းတယ်မျက်ရည်နဲ့ဆူတောင်းခဲ့တယ်၁၇နှစ်အကြာမှာဖျားသခင်ရဲ့ကောင်းကြီးအဲ့ဒီတိုင်းနိုင်ငံနဲ့သူ့အပေါ်မှာတက်ရောက်လာပါလေရောအာမင်ဝိညာဉ်ရဲ့ပိတ်တဲ့ချင်းအခုတော့သူတက်ရောက်လာပြီတာမန်လူလေးပါကြောက်မိသွေးသွင်းသူတဲ့အလုတ်သမားပါတာမန်တမန်ကူတော့ဝိညာဉ်ပိတ်တဲ့ချင်းနှစ်ကိုယ်တည်းဝိညာဉ်ပိတ်တဲ့ချင်းရှိထားပြီသားပါဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါမှာအာမင်တပည့်မဲ့ဘာနဲ့ကွာမလဲဆန်ငတ်ချင်းနဲ့ဒွန်ပွလာတဲ့အခါမှာအဲ့ဒီပိတ်တဲ့ချင်းစီထွက်လာပါလေရောအာမင်မိတ်ဆွေနဲ့ကျွန်တော်လည်းပဲဝိညာဉ်ရဲ့ပိတ်တဲ့ချင်းရှိပြီသားပါကျွန်တော်တို့ဘက်ကဆန်ငတ်ချင်းနဲ့ဒွန်သွဲဖို့ဒါပဲအဲ့ဒီအခါမှာမိတ်ဆွေတကနမိတ်လက္ခဏာစီထွက်လာမယ်အဲ့ဒါပဲအာမင်အခုတော့သူအဖေနေပါစေတရားဟောပြောတယ်တကောနဲ့စီထွက်လာတယ်။တာမန်လေးပဲဖခင်ကြောင့်မလဲမဟုတ်လမ်းပေးမှာ။ဆင်လေးလောက်ခုံလေးတို့ခုံလေးပေါ်မှာတက်ပြီးတော့လူတွေပေါ်မြင်အောင်ဆိုတရားဟောတယ်။ကြာလူတွေကလမ်းသွားနေနားထောင်တယ်။ချက်ချင်းတဘောပေါက်တယ်။ဘာဖြစ်လို့လဲ။သူ့ရဲ့စကားမှာဗိတ်တချင်းတွေတကောတွေပါလာတယ်လေ။လူတွေတော့အော်ယေရှုကအဲ့လိုလား။အခုတော့ဘာသာကြီးတက်တက်မဟုတ်တော့ဘူး။ချက်ချင်းတူးထောက်ပြီးတော့ယေရှုလက်ခံလာကြပါလိမ့်မယ်ကိုကြီး။ဟောကျွန်တော်နမိတ်လက်ခဏာဖြစ်လာတယ်။မချမ်းမာတဲ့သူတွေချမ်းမာလာတယ်အန်အိုးပွေတော့နိုးထားမှုကြီးအင်္ဂလန်တိုင်းနိုင်ငံစီစဉ်တက်ရောက်လာတယ်အာမင်အခုတော့ဖျားเจ้าတွေမှာလူတွေပြန်ပြစ်လာပြီ night class တွေမှာလူမရှိတော့ဘူးဘောလုံးပွဲတွေမှာလူမရှိတော့ဘူးဘောလုံးပွဲတွေနောက်ဆုံးပိတ်လိုက်ရတဲ့အဆင့်ရုပ်ရှင်ဝင်တွေပိတ်လိုက်ရတဲ့အဆင့်ဖြစ်သွားတယ်ဖျားเจ้าတွေမှာလူတွေများစွာနဲ့အသက်ရှင်တဲ့ဖျားတွေကရလာကြတယ်အာမင်ဖျားကမိတ်ဆွေနဲ့ကျွန်တော်ကိုလည်းဖျားတခင်ဒီအတိုင်းပဲအသုံးပြုချင်တာပါနောက်ဆုံးတော့ကာလာရဲ့နောက်ဆုံးအချိန်ပိုင်းလေးမှာမိတ်ဆွေနဲ့ကျွန်တော်ရှိနေတယ်။တာမန်နဲ့သွားမယ်ဆိုရင်တော့ရပါတယ်။ဒါပေမဲ့ဖခင်ရဲ့အလိုတော်ကတော့အဲ့လိုတာမန်လေးနဲ့မသွားစေချင်ဘူး။ခမည်းပိတ်တဲ့ချင်းကိုတကယ်ဆန်ငတ်တဲ့အသက်တာနဲ့ဖခင်ကမိတ်ဆွေသွားချင်တယ်။အာမင်။လူကြီးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်ယောက်ျားပဲဖြစ်မိန်းမပဲဖြစ်ဖြစ်ပါ။ဖခင်အတွက်အသုံးမပြုနိုင်တဲ့သူဆိုတာမရှိပါဘူး။လူအပ်တာကမိတ်ဆွေနဲ့ကျွန်တော်ဖက်ကဆံငတ်ဖို့အဲ့ဒါပါအာမင်ထို့ဖျားကိုဆံငတ်ခြင်းနဲ့ကျွန်တော်တို့ချင်ကြရအောင်အဲ့ဒီအခါမှာမိတ်ဆွေအားဖြင့်မြန်မာပြည်ကြီးထဲမှာကြီးတော်အမှုတက်ရောက်လာမယ်များစွာတော့လူတွေကယ်တင်ခြင်းရလာမယ်ယေရှုကိုလက်မခံဘူးညင်းပယ်နေသူတို့အားလုံးကဟုတ်တယ်သူဟာသခင်ဖြစ်တယ်သူဟာကယ်တင်ရှင်ဖြစ်တယ်ဆိုတာသိပြီးတော့ဝင့်ခံပြီးတော့ဖျားချီတော်ကြီးမှာချင်ကက်လာမှာဖြစ်တယ်ဆိုရင်ပြောပြပေးခြင်းနဲ့အာမင်တကြောင်ဒီကနေ့မှာတာမန်နဲ့မသွားကြဆိုပိတ်တဲ့ချင်းကိုဆံငတ်ပါလို့ပြောပြပေးခဲ့ခြင်းနဲ့အာမင်